JN စစ်ရှောင်စခန်းကတော့ကချင်လွတ်လပ်ရေးတပ်မတော်ခံဤထိန်းချုပ်မှုဧရိယာတဲကလိုင်ဇာနဲ့အနီးမှာရှိနေတဲ့စစ်ရှောင်စခန်းပဲဖြစ်ပါတယ်။ဒီစခန်းမှာ2019ခုနှစ်ရဲ့နောက်ဆုံးလူဦးရေစည်းရင်းအရစစ်ရှောင်ဦးရေ 8,800 ကျော်ရှိနေပါတယ်။ JN စစ်ရှောင်စခန်းကလူဦးရေအများဆုံးနေထိုင်တဲ့စခန်းဆိုရင်လည်းမမားပါဘူး။တပ်မတော်နဲ့ KIO KA တို့ကြား2017တကြောပြန်တိုက်ပွဲတွေပြန်စချိန်ကလေးကစတင်ခဲ့တဲ့စစ်ရှောင်စခန်းပဲဖြစ်ပါတယ်။အခုဆိုရင်သူတို့တွေဒီမှာနေထိုင်နေကြတာ၈နှစ်ကျော်၉နှစ်ကာလတည်းကိုရောက်ရှိသွားပါပြီ။မြစ်ချနာပမော်လန်းတလျှောက်မှာရှိတဲ့ကျေးရွာပေါင်း၁၉ရွာကအိမ်အောင်စုပေါင်း1544စုကစစ်ဆောင်တွေနေထိုင်ကြတာပါ။လိုင်ဇာ၊မိုင်ဇယံ၊အမ်ဘာပါ၊လိုင်စင်ဖရဲနဲ့စွန်ဘရာဗွန်ဒေတာတွေဖြစ်တဲ့ KIO KA ထိန်းချုပ်နေမြေတွေထဲမှာလည်းစစ်ဆောင်အများပြားနေထိုင်နေကြပါတယ်။2018ခုနှစ်ရဲ့စည်ရင်အရာတော့42,945ဦးရှိပါတယ်။ဒီလိုမျိုးနေရာမှာလူကဲစားတောက်ရတာလဲဘာမှလဲအဆင်မပြေဘူး။အခု NGO ကြီးထုတ်ပေးနေလို့ဒါအသက်ရှင်နေရတယ်။ကိုယ့်ရဲ့ရင်မှန်းချက်ဆိုတာဘာတစ်ခုမှထားလို့မရဘူး။အဲဒီလအတွက်နောက်လအတွက် NGO ကြီးဆန်ထုတ်ပေးရင်စားမယ်ဒါဒီလောက်ပဲရှိတော့တယ်ကျွန်မတို့မှာရှေ့ရင်အဲဘာလုပ်ရမလဲဘာကြရမလဲဘာစီပွားရေးလုပ်ရမလဲဆိုတာလဲအဲရှေ့ရေးဘာမှစဉ်းစားလို့မရဘူးဖြစ်နေအဲ့တော့အလုံးပြောင်းခြင်းတယ်ပြန်တဲ့အခါလဲပစ္စည်းလက်ခတ်မပြောင်းခြင်းဘူးအဲနှစ်ဖက်အစိုးရပေါင်းပေါင်းညနိုင်ပြင်းမှအမခံချက်အပေါင်းပေါင်းပေးတဲ့နဲ့အလုံးပြောင်းတယ်တခြားစစ်ဆောင်တွေကလည်းသူ့လိုပဲအလုံးဟာဒုက္ခသည်စခန်းတွေမှာနေထိုင်ရတာနှစ်ကြာလာတာနဲ့အမျှမျောလင့်ချက်တွေမဲ့လာသလိုတချို့ဆိုရင်စိတ်ပိုင်းဆိုင်ရာထိခိုက်တာတွေတောင်ရှိလာနေတယ်လို့စခန်းကော်မတီဝင်တွေကပြောပြကြပါတယ်။ KIO KA ထိန်းချုပ်နေမြေတွေကစစ်ဆောင်တွေလိုပဲအစိုးရထိန်းချုပ်နေမြေတွေမှာရှိနေတဲ့စစ်ဘေးရှောင်တွေကလည်းအခက်အခဲတွေအများကြီးနဲ့ကြုံနေကြရပါတယ်။သူတို့ရဲ့စာဝတ်နေရဲပေါ့စာဝတ်နေရဲကဖူဖူလုံလုံရှိဖို့ကလိုတာအခုကသူတို့ကအလုပ်လုပ်တယ်ဆိုတာဒီမှာကျတော့နန်းကမြို့နယ်မှာကျတော့နေ့တိုင်းနေ့တိုင်းအချင်းပြည်လုပ်ရမဲ့လုပ်ငန်းတွေမရှိဘူးကြပန်းအလုပ်ပဲရှိတာကြပန်းတော့တည့်နေခရလဲလာကူပေါင်းအာဒါမျိုးတွေပဲဒါကြပန်းပဲစပားရိတ်ရိတ်ချင်ရောက်လာရင်စပားပေါ်ပြီဆိုစပားရိတ်ဒါတို့အေးအဲ့လိုမျိုးဒါကြီးဆိုဗဲကလာတော့တော့မှမရှိဘူးဒီခါကျတော့ဘယ်လိုပြောမလဲအခုတပ်တော်အပြေဟာသူတို့ကလည်းသူတို့စကဲနဲ့လူတယောက်ကိုတည့်ဒိုင်နခွတ်အချိန်ကဘယ်လောက်စားမယ်ဆိုတာသူတို့အချိန်ချင်းပြောမှာသူတို့ပေးနေပေးဖို့လုံးမလဲအစားအသောက်အခက်အခဲပြေနေရာထိုင်ခင်းကျက်လွန်းတဲ့အတွက်လဲသူတို့တွေအဆင်ပြေကြပါဘူးအထူးသဖြင့်အမျိုးသမီးတွေကပိုးလို့ခက်ခဲနေကြတာပါမျိုးသမားမိတဲ့ရဲ့အခက်ခဲဆိုတော့အဲညာတော့အဖြစ်တော့အင်ခန်းကျင်းတဲ့အတွက်နော်အင်ခန်းနေမရှိတဲ့အတွက်အဲနောက်ပြီးတော့ရေချူးခန်းနေပါတယ်လေတတ်တတ်မရှိဘူးယောက်ျားချူးခန်းအမျိုးသမီးချူးခန်းဆိုတာလည်းမရှိဘူးဒီတိုင်းပဲအဲအလုံးကအတူတူပဲချူးနေကြအဲအဲ့ဒါနေတော့အမျိုးသမီးတွေရဲ့အခက်ခဲလည်းရှိတယ်နောက်ပြီးတော့အမျိုးသမီးတွေကအခုဒီမှာနေရတာ၈နှစ်တောင်ရှိလာပြီဆိုတော့အာတေယုတ်ကန်းနဲ့လည်းအဲဒီလိုပဲနေနေရတယ်နေဆက်မှာအာတွားရလာရတာလည်းအများကြီးအခက်ခဲရှိတယ်အဲငွေရေးကြေးရလဲပေါ့ရှားမရှားတတ်တဲ့အမျိုးသမီးတွေကအများကြီးအခက်ခဲရှိတယ်လို့အဲဟိုဘက်ကန်းကိုကူးရအောင်ဆိုလဲအမျိုးသမီးတွေကလူကုန်ကူးခံရတာနဲ့အမျိုးမျိုးကြောင့်အများတော့အားဖြင့်အမျိုးသမီးငယ်များအတွက်များတော့အားဖြင့်ပူပြေတော့အဲကြောက်စရာလဲကောင်းတယ်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ဘေးရှောင်ဦးရေ3000ကျော်လောက်ကဒုက္ခသည်စခန်းတွေထဲမှာနေနေရပြီး
တိုက်ပွဲဖြစ်လိုက်ထွက်ပြေးလိုက်တိုက်ပွဲတွေငြိမ်လိုက်အိမ်ပြန်လာလိုက်နဲ့အကြိမ်ကြိမ်စစ်ဘေးရှောင်နေရတဲ့သူတွေကလည်းအများပြားရှိနေပါတယ်အဲ့ဒီလူဦးရေစီးရင်အတိအကျကောက်ဖို့တော့ခက်ခဲလွန်းလာပါတယ်စိန်ခေါ်မှုတွေအခက်ခဲတွေအစင်မပြေမှုတွေကအများကြီးရှိနေပါတယ်ဒီကြားထဲမှာလည်းဖြစ်တယ်လို့နေလာရတာဟာ၈နှစ်ကျော်သွားခဲ့ပါပြီနှစ်တွေကြာလာတော့ကုညီထောက်ပံ့ရေးအဖွဲ့တွေကလည်းရှိခါတွေကုညီပန့်ပိုးမှုတွေရှော့ချလိုက်သလိုမူရင်းနေရက်ကအိမ်တွေခြံတွေအသက်မူဝမ်းကြောင်းလုပ်ငန်းတွေပျက်စီးသွားတဲ့အပြင်တချို့ဆိုရင်မိရာတွေဆုံးရှုံးရမယ့်အနေအထားမျိုးတွေလည်းရှိလာနေတယ်လို့ဆိုကြပါတယ်ဒီအနေအထားတွေကသူတို့ကိုပို့ပြီးတော့နေရက်ကိုပြင်ကျင်အောင်ဆော်အော်လှုပ်ဆော်နေတယ်လို့စစ်ဘေးရှောင်တွေစစ်ဘေးရှောင်အရေးလှုပ်ရှားဆောင်ရွက်နေသူတွေနဲ့ KIO KIA ကခေါင်းဆောင်တွေကပြောပြကြပါတယ်ခေခေဆုံးကတော့ခုနပြောလို့ပြည်သူလူထုကုတယ်ပဲကုတယ်လည်းပဲသူကအင်းပြန်ကျင်တာယွာကိုပြန်ကျင်တာဒါသူတို့ရဲ့နေမီဒီကိုလိုလိုဆရာတော့အဲသူများလက်ထဲမှာရောက်သွားမှာတော့သူတို့လည်းစိုးရင်တာအဲ့ဒါကြောင့်သူတို့လည်းပြန်ကျင်တာအဲလွတ်လပ်မှုမရှိဘူးအဲဒီမှာဒီသူများရဲ့ဒီပေးတဲ့ကန်းတဲ့ဒီအစားအစာတွေပစ္စည်းတွေအကူအညီတွေကိုပဲသူတို့ကလက်ခံပေးမှနေရတာဆိုတော့ကုပါရာကိုအဲငကူပုံစံနဲ့နေချင်တာပေါ့ပြည်သူလူထုတွေကတော့အဲကြောင့်ကျွန်တော်တို့ဒီ KO ချုပ်နေမယ်မှာရှိနေပြည်သူလူထုတွေကလည်းအဲဒီ IDP ရဲ့တရားလည်းအခက်အခဲတော့ရှိတာပေါ့ဒါပေမဲ့ဘာဖြစ်ဖြစ်ကျွန်တော်တို့ကတော့ဒီနိုင်ငံရေးအဲစစ်ရေးအဲလုံခြုံမှုတွေပေါ့နော်မရှိလို့ရှိရင်တော့ပြားနဲ့ကျွန်တော်တို့အတွက်တော့အဲကိုင်းကြီးဖို့အဆင်မပြေဘူးသူတို့အတွက်လည်းခက်ခဲတယ်ရှိမယ်လို့ကျွန်တော်အဲ့လိုသူတို့ကိုတော့အဲ့လိုပြောထားတာရှိပါတာစစ်ပေးဒုက္ခတွေတွေဆိုတာတိုက်ပွဲတွေစစ်ပွဲတွေစစ်ရေးပဏိပခတွေကြောင့်ဒေသအတွင်းမှာလုံခြုံမှုမရှိတော့သလိုအသက်မူဝမ်းကြောင်းလုပ်ငန်းတွေကိုထိခိုက်တာမျိုးလက်နက်ကင်တွေကိုကြောက်ရတာမျိုးချင်းချောင်းမှုညှဉ်းပန်းနှိပ်စက်မှုမျိုးတွေကိုနှစ်ဖက်တိုက်ပွဲတွေကြားကြုံလာရပြီးအသက်အန္တရာယ်အတွက်ပါထိခိုက်လာကြတဲ့အတွက်စစ်ပေးလွရာလုံခြုံရနေရာတစ်ခုစီကိုထွက်ပြေးလာကြသူတွေပဲဖြစ်ပါတယ်လက်ရှိအနေထားရဒီလိုမျိုးကိစ္စရက်တွေကိုလုံခြုံမှုပေးမဲ့အကာအကွယ်ပေးမဲ့အခြေအနေမျိုးတစုံတရာမတွေ့ရှိရသေးသလို KO KIA နဲ့အစိုးရကြားမှာလက်တလုံးမှာတိုက်ပွဲတွေရှိမနေဘူးဆိုပေမဲ့ပနာမအဆင့်နှစ်ဖက်သဘောတူအပြည့်ရက်တောင်လက်မှတ်မထိုးရသေးတဲ့အတွက် KO KIA အနေနဲ့လည်းသူတို့ကိုနေရက်ပြန်ခွင့်ပြုဖို့ဆိုတာမဖြစ်နိုင်သေးဘူးလို့ဆိုကြပါတယ်IDB နေရပြန်ရေးကိစ္စနဲ့ပတ်သက်လို့တော့ကျွန်တော်တို့ KO သဘောထားကတော့အဲဦးစွာဒီ NOBC အစိုးရတမတော်ပေါ့နော်အဲသူတို့ ਨੇ သဘောတူညီချက်တစုံတရာရရှိမှတာကျွန်တော်တို့က IDB ကိစ္စကိုတော့ဆောင်ရွက်လို့ရမှာဖြစ်ပါတယ်ဥမာအဲဒီပိခတ်ရဆေးရလက်မှတ်ရေးထူးတဲ့အဲပုံစံမျိုးတွေပေါ့နော်အဲဘလက်ထရိုလို့ခေါ်လို့လည်းရတာပေါ့အဲ့ဒီလက်မှတ်ရေးထူးပြီးတဲ့နောက်ပိုင်းမှာပဲကျွန်တော်တို့က IDP ဒီနေဇတ်နေရစွန့်ခွာတဲ့ပြည်သူလူထုတွေကိုကိုယ်ယူပါတယ်ကိုပြန်ရေးကိစ္စကိုဆောင်ရွက်ပေးဆိုတဲ့သဘောထားကျွန်တော်တို့ရှိပါတယ်ပြန်နိုင်ဖို့ကတော့ဒီအတီးကတော့တတ်မတော်တဲ့ပြခရဆေးရလုံရမှာမလို့လို့ရှင်တော့စီရဲ့အရာလုံချုံမှုကတော့မရှိသေးဘူးလို့ကျွန်တော်ပြောလို့ရတယ်အဲ့ဒါတော့ခက်ခဲဆုံးဖြစ်ပါတယ်စစ်ဘေးရှောင်တွေနေရက်ပြန်နိုင်ရေးကချင်ဒေသစစ်ဘေးရှောင်များကူညီဆောင်ရှောက်ရေးကော်မတီ KHCC နဲ့ NRPC တို့လည်းညှိနှိုင်းဆောင်ရွက်နေကြပါတယ်။ဒါပေမဲ့ဒီနေ့ချိန်ထိဒီညှိနှိုင်းမှုတွေကနေတစုံတရာဆုံးဖြတ်ချက်ကြတာမျိုးတော့မရှိသေးပါဘူး။ခုကျွန်တော်တို့ IDP များနေရပြန်နိုင်ရအတွက်ဒီနေရပြန်နေနေပြန်နေနေချထားရကျွန်တော်တို့အမူ drop ထွက်လာပြီဖြစ်ပါတယ်အဲ့ဒီ drop မှာခုကျွန်တော်တို့ set လေးတိတော့ screen win ဖို့ရတာအတွက်ကျွန်တော်တို့အစီအစဉ်ရှိပါတယ် ownership ဆုံးဖြစ်တဲ့NRPC မြန်မာနိုင်ငံအစိုးရနဲ့နိုင်ငံတော်အစိုးရနဲ့ KIO KIO နဲ့လည်း set လက် screen win ပြီးတော့ကျွန်တော်တို့ကောင်းကင်ထေပေါ်သွားဖို့အစီအစဉ်ရှိတယ်ဆိုတဲ့အကြောင်းပြောကြလို့ချင်ပါတယ်ကျမ်းမာရေးပညာရေးအားလုံးဒီ humanitarian package ပေါ်လို့ဒါချင်းစာနာထောက်ထားမှုဆရာမပါဝင်တဲ့ဒီအခန်းကဏ္ဍပေါင်းစုံနဲ့ကျွန်တော်တို့ဘေကင်းလုံ IDP များဘေကင်းလုံချုံစွာနဲ့ကုန်တီရရှိရှိတိခါရှိရှိပြန်နိုင်ရတဲ့ကျွန်တော်တို့ KXCC ကနေပြီးတော့တာဝန်ရှိဆုံးဖြစ်တဲ့နိုင်ငံတော်အစိုးရနဲ့ KYKO အစိုးရနဲ့ဖက်စလုံးကိုကျွန်တော်တို့ညှိနှိုင်းနေတဲ့ကာလဖြစ်ပါတယ်အဲ့ဒီညှိနှိုင်းမှုရလက်တွေအပေါ်မှာမူတည်ပြီးတော့လူဦးရေစင်းကောက်ခန္ဓာမျိုးဘေဒေသတွေကတော့ပြန်လို့ရပြီးစသဖြင့်စင်းတွေကောက်တာမျိုးတွေကိုဆက်လက်လှုပ်ဆောင်ကြမှာဖြစ်တယ်လို့ဆိုကြပါတယ်ကချင်ပြည်နယ်ဝိုင်းမော့မြို့နယ်ထဲက
စစ်ဘေးရှောင်စခန်းတချို့မှာတော့အစိုးရကနေရပြောင်းချင်တဲ့သူတွေအနေနဲ့နာမည်စာရင်းပေးနိုင်ပြီဖြစ်ကြောင်းဒီဩဂတ်စ်လဇန်ပိုင်းကအကြောင်းကြားစာတွေပေးပို့ထားတယ်လို့လည်းပြောပြကြပါတယ်2019နှစ်ဇန်ပိုင်းတုန်းကလည်းဝိုင်းမော်မြို့နယ်တွင်းမှာရှိတဲ့နမ်ဆန်ရန်ဒေသကအစ်ရှောင်တချို့ကနေရပြောင်းခဲ့ကြတာပါမြောက်ပိုင်းတိုင်းစစ်ဌာနချုပ်နိုင်ငံရေးပါတီဘာသာရေးအဖွဲ့အစည်းတွေညှိနှိုင်းပြီးတော့ပြောင်းချင်တဲ့လူတွေကိုစီရင်ကောက်ယူပြီးပြန်ပို့ပေးခဲ့ကြတာပါအဲ့လိုပဲရှမ်းမြောက်ဒေသမှာရှိတဲ့စစ်ရှောင်တချို့ကလည်းနေရရင်းကိုပြန်ခဲ့ကြပါတယ်။မူဆယ်နဲ့နမ်ခန်းကစစ်ရှောင်တချို့ကနေရပြန်ခဲ့ကြတာပါ။ဒီလိုပြန်သွားတဲ့လူတွေထဲမှာတော့အများစုဟာအဆင်မပြေကြသေးပါဘူး။ပြန်လဲထူထောင်ရေးကိုလည်းကိုယ့်ဟာကိုယ်ဖြည့်ရှင်းနေရပါတယ်။ဒီအခြေအနေတွေကိုစောင့်ကြည့်ပြီးကျန်တဲ့စစ်ရှောင်တွေကလည်းနေရပြန်ရေးမပြန်ရေးကိုစဉ်းစားနေကြတာပါ။စစ်ဘေးရှောင်တွေနေရက်ကိုပြန်ပို့ရေးကချင်နိုင်ငံရေးပါတီတခုရဲ့သဘောထားကိုဆက်ပြီးကြည့်ကြရအောင်ပါ။အဒီနမ်ဆန်ရံဘက်ပေါ့အဲ့ဒီဘက်ကိုသာဘရောမှာဒီရွာတချို့ကိုပြန်ပြီးဖွင့်ပေးတာဒီမနော်အဲ့ဒါဟိုနေရာပြန်ချပေးတာဒီကျွန်တော်ကြားရတယ်တွေ့ရတယ်အရန်ဝင်တာတယ်ဒါပေမဲ့အခုရက်တန်နေတယ်ဆိုတော့ဒီကဘေးပေါ်မှာဒါကိုပြန်ဆက်လုပ်ဖို့ဘေးပေါ်မှာမူတည်လဲဆိုလို့ရှိရင်တော့ဒါစီးရဲတည်ငြိမ်မှုရှိဖို့လိုတယ်စီးရဲမတည်ငြိမ်ဘူးစေတတတည်ငြိမ်မှုမရှိဘူးဆိုတော့ခက်မယ်ဒါတက်ပွဲမရှိဘူးအရေးကြီးတယ်အဓိကတော့လုံခြုံရေးပါပဲအဲသူရစိတ်တယ်မလဲလုံချုံမှုရှိရပဲ။နော်ပါဝင်ကျင်တဲ့လုံချုံရပဲ။ပါဝင်ကျင်လုံချုံပြီးဆိုလို့ရှိရင်သူစိတ်တယ်မလဲလုံချုံမှုရှိမှာပေါ့။ဒါအရေးအဓိကအဲ့ဒီပါဝင်ကျင်လုံချုံမှုဆိုတာကဒီတက်ပွဲအစ်စ်ပြန်မပေါ်လာဘူးအဓိကအဲ့ဒါပဲ။ပြီးလို့ရှိရင်ဒါဒီမြေမြုပ်ဘုံတွေရှိလို့ရှိရင်ဒါအမြန်ဖို့ထုတ်ပေါ့။အရှင်းနေရပါပဲအဲအဲ့ဒါလုတ်နိုင်ပြီဆိုလို့ရှိရင်တော့ဒါတတ်ပဲကဒါအမခါကျပေးပြီဆိုလို့ရှိရင်တော့ဒါလုံချုံပြီပဲ။ဒုက္ခသည်တွေနေရပြန်နိုင်ရဲ့အစိုးရတက်မရော NRPC KIO KIA KHCC ကချင်နိုင်ငံရေးပါတီတွေနဲ့ကာယကံရှင်တွေဖြစ်တဲ့စစ်ဘေးရှောင်တွေကလည်းသဘောထားတစ်ခုတည်းပဲဖြစ်ကြပါတယ်။မြေမြုပ်ပိုင်းပြည်ထနာတိုက်ပွဲတွေလုံးဝရပ်တန့်တာမျိုးလုံခြုံမှုရှိမှကျန်းမာရေးပညာရေးအလုပ်ကိုင်းတင်းလေထူထောင်ရေးကိစ္စရပ်တွေကအစဖက်ဖက်ကဂုံတိတ်ခါရှိရှိအနေထားမျိုးမှပြန်ပို့မယ်ပြန်ပို့မှုကိစ္စရက်တွေကိုဆက်လက်ဆောင်ရွက်မယ်လို့သဘောထားရှိကြပါတယ်ဒါပြင်နှစ်ဖက်လက်နက်ကိုင်တွေကြီးရွာတွေထဲမှာရှိနေသေးတာမျိုးဆိုရင်လည်းသူတို့အတွက်လုံခြုံမှုလုံးဝမရှိဘူးလို့ဆိုလာသူတွေကတော့စစ်ဘေးရှောင်တွေပဲဖြစ်ပါတယ်မပြန်ချင်တာတရားမှမရှိဘူးဒီလိုမျိုးနေရာမှာနေရတာဘာမှအဆင်မပြေဘူးအလုံးပြန်ချင်တယ်ဒီနေ့ဆိုလည်းဒီနေ့ပြန်ချင်တယ်ဒါမဲ့အဲအခုရက်ရွာတွေမှာတိုက်ပွဲဖြစ်ထားတယ်လေအဲရက်ကျမတို့လူထုတွေဆိုတာအယက်သားတွေဆိုတာဘေးတတ်မတော်ဘေးစစ်သားနဲ့မှအတူတူနေလို့မဖြစ်တဲ့အတွက်အခုရက်ရွာတွေမှာအာစစ်တပ်တွေရှိတယ်နှစ်ဖက်ရဲ့စစ်တပ်တွေရှိတယ်အဲတစ်ဖက်ကိုပဲပြောတာမဟုတ်နှစ်ဖက်လုံးရဲ့စစ်တပ်တွေကကျမတို့ရွာတွေမှာရှိနေတဲ့အတွက်ကျမတို့လူသားအယက်သားတွေဘယ်လိုမှပြန်လို့မဖြစ်သေးဘူးအာနှစ်ဖက်ကငင်းချမ်းရေးရမယ်နှစ်ဖက်ကကောင်းကောင်းမွန်မွန်အမခံချက်ပေးတဲ့နေ့တစ်နေ့ကျရင်ကျမတို့ဘင်းနဲ့ဖြစ်ဖြစ်ပြန်တယ်။ခုရရွာကိုမပြန်ချင်တဲ့လူတယောက်မှမရှိဘူး။ကျွန်တော်တို့ပြည်သူလူထုဒီကိုအဲဒီ NRPC ပြည်အနေပြည်အလက်စီစီအနေပြည်မှာလည်းကျွန်တော်ဒီကညှိနှိုင်းပြီးမှကျွန်တော်တို့နှစ်ဖက်နှုတ်သဘောတူလက်မှတ်ထိုးပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီစစ်ပြေးဆောင်တွေအတွက်အဲအမခံချက်ရှိရှိပေါ့လေနော်လုံချုံရဲ့အရာအမအခန့်ချက်ရှိရှိဂုံတိကရှိရှိအဲကျွန်တော်တို့ဒီအားလုံးအစဉ်ပြေတဲ့အခါကြမှာပဲပြန်ဖို့ကျွန်တော်တို့အတိပေးထားတာတော့ရှိတယ်စစ်ဘေးရှောင်တွေနေရပြန်နိုင်ရေးအဖက်ဖက်ကနေဝိုင်းဝန်းစူးစမ်းနေကြပေမဲ့နှစ်ပေါင်း80နီးပါးဖြစ်ပွားခဲ့တဲ့ပြည်တွင်းစစ်မီးဟာဒီနေ့အချိန်ထိမပြီးဆုံးနိုင်သေးပဲဆက်လက်ဖြစ်ပွားနေတဲ့အတွက်တိုင်းသားပြည်နယ်တွေတိုင်းသားဒေသတော်တော်များများမှာတော့ဒုက္ခသည်ဥယေကတိုးလာနေတယ်လို့ဒုက္ခသည်အရေးဆောင်ရွက်နေသူတွေကပြောပါတယ်ဒီလိုမျိုးအနေထားတွေကြောင့်ကချင်ပြည်နယ်အပြင်မြန်မာနိုင်ငံတစ်ဝက်လုံးမှာရှိတဲ့စစ်ဘေးရှောင်တွေနေရပြန်ရေးဟာလည်းအိမ်မက်သက်သာစိတ်ကူးရင်အဆင့်လောက်မှာပဲရှိနေတယ်လို့ဆိုရမှာပါဒါကြောင့်သက်ဆိုင်ရာလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့အပြည့်ရပြီးနိုင်ငံရေးအာမခံချက်တွေနဲ့အတူဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်နိုင်မှသာလက်ရှိဖြစ်ပွားနေတဲ့လက်နက်ကိုင်ပဋိပက္ခတွေနဲ့ဆက်ဆက်နေတဲ့စစ်ဘေးရှောင်ပြဿနာတွေကိုအဆုံးသတ်နိုင်လိမ့်မယ်လို့တိုင်းသားကောင်းဆောင်တွေနဲ့နိုင်ငံရေးလှိလာတုံ့သက်သူတွေကထောက်ပြတုံ့သက်နေကြတာဖြစ်ပါရဲ့ရှင်